အားလုံးပဲမင်္ဂလာပါ M Photoshop နဲ့ပြီးကြိုဆိုပါရစေကျွန်တော်ဒီနေ့ပြောပြပေးမယ့်အကြောင်းလေးကကျွန်တော်တို့ကဒီ Photoshop ထဲမှာတစ်ခုတစ်ခုလောက်ပြီးတော့မှမားတော့လို့ပဲဖြစ်ဖြစ်အကြောင်းတစ်ခုတစ်ခုကြောင့်ပဲဖြစ်ဖြစ်အနောက်ကိုပြန်ပြီးတော့မှစုပ်တယ်ပေါ့နော်စုပ်တဲ့အချိန်မှာသူ့ shortcut ကိုကျွန်တော်က Ctrl Z နဲ့စုပ်တယ်တကယ်လို့ကိုဆုံးမဲ့အကြောင်းအရာဒီပေါ့နော်နောက်ကိုပြန်ခေါ်မဲ့အကြောင်းအရာဒီတစ်ခုတကပို့တယ်ဆိုရင်ကျွန်တော်တို့ဘာနဲ့စုပ်ပေးလဲဆိုတော့Ctrl Alt Z နဲ့စုပ်ပေးတယ်ပေါ့ Okay အဲ့တော့အဲ့ဒါကအကောင်လုံးသိပြီဗျာကျွန်တော်အခုပြောပြမှာကဘာလဲဆိုတော့ကျွန်တော်တို့က Ctrl Alt Z နဲ့စုပ်တဲ့အချိန်မှာသူကlayer အဖင်ပိတ်လောက်တဲ့ဟာတွေမပါလာဘူးဒီသူ history map တဲ့အထဲမှာ Okay ကျွန်တော်နမူနာပြောပြမယ်အခုဒီပုံလေးထဲမှာကျွန်တော်ဒီအပေါ်ဆုံး layer လေးကိုမလိုချင်လို့ delete နေပြီးတော့ဖြတ်ပလိုက်တယ်ပြီးတော့ကျွန်တော်ဒီ layer လေးကိုလည်းပဲမလိုချင်လို့ delete နေပြီးတော့ဖြတ်ပလိုက်တယ်ပြီးတော့ကျွန်တော် layer အသစ်တစ်ခုဒီမှာပေါ့နော် layer အသစ်တစ်ခုကျွန်တော် adjustment layer ခေါ်လိုက်မယ်နော် adjustment layer တွေကနေပြီးတော့မှကျွန်တော် hue and saturation ယူလိုက်တယ်ပြီးတော့ကျွန်တော် color change လိုက်တယ်ပေါ့နော် Okay Okay color change လိုက်တယ် color change ပြီးတော့ကျွန်တော်ဒီအောက်ထဲမှာ layer အသစ်တစ်ခုခေါ်လိုက်မယ်ပြီးတော့ဒီ layer နှစ်ခုကိုကျွန်တော်မျက်စိမိတ်လိုက်မယ် Okay ဒါအခုကျွန်တော်လှုပ်ဆောင်ခဲ့တဲ့လှုပ်ဆောင်ချက်လေးတွေပေါ့ဟုတ်ပြီအဲ့ဒီတော့အခုကျွန်တော်ဒီကနေပြီးတော့မှ Ctrl Z ပြန်ပြီးတော့ခေါ်ကြည့်မယ် Ctrl Z သူဒါဆိုရင်တစ်ခုတော့ပြန်ပြီးတော့အလုပ်လုပ်တယ် Ctrl Alt Z နောက်တစ်ခု Ctrl Alt Z နောက်တစ်ခု Ctrl Alt Z Ctrl Alt Z နောက်တစ်ခု Okay ဒါပေမဲ့ဘာလေးပါမလာဘူးလဲဆိုတော့ဒီမှာကြည့်ကြည့်လိုက်ကျွန်တော်ဒီမှာ Christmas မှာဒီမှာနော် layer လေးကို hide ခဲ့တဲ့ဟာလေးကပြန်ပြီးတော့မှတော့ပွင့်မလာဘူးဘာကြောင့်လဲဆိုတော့သူကအဲ့လိုမျိုး history map ထဲမှာဒီ layer တွေကို show and hide လုပ်တာကိုမပါနေတဲ့အတွက်ကြောင့် Okay အဲ့ဒါဆိုရင်ကျွန်တော်တို့ကဒီ history map ထဲမှာ layer တွေကို show and hide လုပ်တဲ့နေရာမှာပါစေခြင်းဘာလို့ပေးရမလဲဆိုတော့ကျွန်တော်တို့ history option လေးတွေကိုတွားပေးရမယ် Okay ဟုတ်ပြီနော်ဒီကနေပြီးတော့မှကျွန်တော်တို့တွားလိုက်တဲ့ဆိုရင်ဒီမှာ history option ဆိုပြီးတော့မှရှိတယ် Okay တကယ်လို့ဒါလေးကပေါ်မနေဘူးဆိုရင်လည်းအရင်အဲ့ဒါမရှိဘူးကျွန်တော်တို့ဒီမှာ window တွေကိုတွားမယ် window တွေကနေပြီးတော့မှကျွန်တော်တို့ဒီမှာ history ဆိုတာရှိတယ်အမှန်ချင်းရှိရင်တော့ဘေးမှာပေါ်နေပြီအမှန်ချင်းမရှိဘူးဆိုဒီမှာနှိပ်လိုက်နော်နှိပ်ပြီးတော့ကျွန်တော်ဒီထဲကိုလာမယ်လာပြီးတော့ရင်ဒီနားကိုတွားမယ်တွားပြီးတော့ရင် history option တွေကိုတွားလိုက် Okay အဲ့မှာဒီအောက်ဆုံးလေးမှာနော် make clear visibility change undoable ဆိုတဲ့နေရာလေးမှာကျွန်တော်တို့ကအမှန်ချင်းပေးထားလိုက်ပေးထားပြီးတော့ရင် Okay ပေးလိုက် Okay ပေးလိုက်တယ်ဆိုရင်ကျွန်တော်တို့ကဒီမှာနော် layer လေးတွေကိုမျက်စိမိတ်လိုက်မယ်မျက်စိမိတ်လိုက်မယ်ဆိုရင်လည်းသူက history ထဲမှာဝင်လာလိမ့်မယ်အဲ့တော့ကျွန်တော်တို့ဘာလုပ်လို့ရတယ်လဲဆိုတော့ Ctrl Alt Z နဲ့နှိပ်မယ်ပြန်ပြီးတော့ခေါ်မယ်ဆိုရင်လည်းပဲ layer အဖင်ပိတ်လေးတွေအကုန်လုံးကပါပေါ်လာလိမ့်မယ် Okay ဒီဗီဒီယိုလေးကအားလုံးတော့အကျိုးရှိမယ်လို့ထင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်